ကျွန်တော်တို့ရဲ့ကိုယ်လာ2023ခုတနင်္လာနေ့ဖြစ်ပါတယ်ဒီကနေ့နနေ့အာယုံစွမ်းနေ့စွမ်းအချူဝဲတနေ့တာလုံးကိုဆက်ကလူတန်းပူဇော်ကြကုန်သောအလူရှင်မိသားစုများမှာဝဲလွန်သူမိခင် တော်သိမ့်သိမ့်မှာအီ24နှစ်ပြည့်အားရည်စူးရင်ဘာဖြစ်လို့ဒီမှာကိုင်းဟာကင်ကြီးဦးမြတ်တော်တာကိုစိုးလွင်ဦးမာတီရာချူမိသားစုရန်ကုန်မြို့တော်မှနေပြီးတော့တနေ့တာအာယုံစွမ်းနေစွမ်းအချူဝဲကိုဆက်ကလူတန်းပူဇော်ကြတာဖြစ်ပါလေ ชาวกลาบาดอมิกันยีดาสุโรมาเลยเสียรอยปงดอตะจีก้าโกไปดูดันมาဖြစ်ပါတယ်လူတန်းမှုစုစုကိုရေးဆက်သွင်းချအမြပေးဝေကြမှာဖြစ်တဲ့အတွက်အလူရှင်များကရေးဆက်ခွင့်ရှိရမှာနေရာယူပြီးတော့တရားတော်ကိုနှလုံးသွင်း တော်မူကြမှာဖြစ်ပါတယ်ဒီကနေ့ပြုလုပ်တဲ့အထူးပြုကုသိုလ်ကတော့ကွယ်လွန်သူမိခင်ကြီးတော်သိမ့်သိမ့်မှာဤ24နှစ်ပြည့်အားယေရှုရေဖခင်ကြီးဦးမြတ်တော်သာကိုဆိုးလွင်ဦးမာတိရာချိုမိသားစုတို့ရဲ့အမိအတွေ့ယေရှုဂျေဇုဆတ်မြတ်သောကုသိုလ်တရားဖြစ်ပါတယ်ပျောက်တော်သူရှာရင်တွေ့ ဒေသောသူကြာရင်မေဆိုပေမဲ့ဒီကနေ့26နှစ်တိုင်တိုင်ရှိခဲ့ပြီဖြစ်တော်လေပဲဂျေဇူးတရားတွေကိုမမေ့တော့အားဖြင့်ဂျေဇူးဆက်တဲ့သာကောင်းသမီးမြတ်တို့ရဲ့ကုသိုလ်ပွဲတော်သိမ့်သိမ့်မှာအာယေရှုပြီးတော့ဂျေဇူးဆက်တာပဲဖြစ်ပါတယ်ဒါကြောင့်ကနေ့ပြုတဲ့ကုသိုလ်ကအမေ့ဂျေဇူးအထူးပေးဆက်တဲ့ကုသိုလ်လို့ယောဂီတို့မှတ်ယူရမှာဖြစ်ပါတယ်မိဘအမေ့ဂျေဇူးကိုပေးဆက်တဲ့ကုသိုလ
ကိုယ်တော်ဘုရားရှင်ရဲ့ပေးစာနိုင်တဲ့သာကောင်းသမီးမြတ်တွေကိုလည်းပဲလောကသမီးဟောဒီလောကကြီးထဲမှာဒုံလာဘောရခဲ့လာပါပြီအီဟူရေဒေဒီတူမိဘအကျေစုအထူးပေးစာလိုသူများအရှင်တော်ကြာအောင်ကောင်းစွာမဲ့တွေဟောကြတော်မူအပ်ပါပေတည်း မိဘနာပမရှိညာတော်လူသားဗိမ္မာအကြည်တံမိမိဘနာပမရှိညာတော်လူသားဗိမ္မာအကြည်တံမိအထီးကြံလည်းအလားပြည့်မိမျောလဲ့ခြင်းများစိတ်သုံးသွားမိလူသားမျိုးဆက်အညွတ်ထွေဖို့ထက်ချက်တည်းဆက်စားကြည့်လျင်မိဘနာပမတဘအချားမရှိလေပြီတကားတဲ့ကိုယ့်ရဲ့ဘဝတခင် ကျေးဇူးရှင်ကိုရှာကြည့်ရင်မိဘနာပါမတပါအခြားရှိအောင်မလားမိဘနာပါကြောင့်အခုကိုယ်ဆိုလွင်ဦးတို့မတိတာချိုတို့ဟာမိဘရဲ့ရေမာသွေးနှစ်ဆက်ကလူဖြစ်ခဲ့ကြတာဆိုတော့မိဘကျေးဇူးမပါရင်လူလာဖြစ်လို့လည်းရမလားမရပါဘူးအိုးဒီလိုဆိုရင်လူဖြစ်နေရတာမိဘကျေးဇူးကြောင့်မနုဿတ္တဘာဝဒုံလဘော လူဘဝရခဲ့တယ်ဆိုတာအများပြောတာလားဖခင်ဟောတာလားဩရခဲ့တဲ့ဘဝကိုရစီခဲတာရနေကြတာမိဘဂျေစုပါဘုသူဂျေစုပြောကြည့်လိုက်ပါရခဲ့ဘဝရနေကြမိဘဂျေစုပါရခဲ့ဘဝရနေကြ မိဘ ဂျေစု ပါ
Aku ku solun uye nalong da de ma de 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 ne nalong kong ni de. Nalong kong lu ate si ni de, ate si ni de. Ate si lu chuza lo gai ao mi nai ne. O di lu so ye di nalong da de ma kong ni de tui ga. Do ting ting ma ye tui mu ye ma ho pu lu pyo nai ma la. Dabye ku solun u ate si ni da, ate si ni ya da. Nalong da de ma si si ni de tui. Kone de Jesu dea dea do de ma ye atui atane Jesu dea so ye lueba mala. Rajamu ame Jesu mababu ape Jesu mababu so ye kubawa mali ate de karan shulo maya naiba yamala. Tabi delauti alida a yiba a ya ya go miao de bogun tu no usura mi ba Jesu ba no. Kubawama, a ye a pazon, a ya a yaw son do pogo, no ushire, erabadune badu vale. Amigo, a che, bulo, imi, dubo, yaukera. Amima bayan, loga de lalo. Mayabu. Amigo, a che, bulo, imi, dubo, yaukera. Totin de maya by tema. Tweet a second, nebido, sabido, a go solo in udo, tada miri, chequea yajara, no? Badu achieve you, le. Amigo achieve you, get in, no? Amigo achieve you, lo, imi, dubo, yaukera. No. Amigo pe sa ye, logaji, que doa le me, no? Go. Totin de maya, Jesu machilo. Jesu mapiuro lu ku solun uye na lunga takkane ya dwame so yin ate shu lu le maya ro bu ate shi au ma la da so yin bawa so ra go aumyi mu ri pain sai mu ri so ra go da jao ame go ache pyu lu i mie du bo yauk khe ra ame da ma shi yin le ate cha ti jin be loka ji kwe twa lai me Amima Bayan Logaji Bapchet Wamale. A good drogando usendo aloe na long dema cone de dui a me dui pidui no Jesu Buddha cono at the machine wula. Oh Atesti Nida Bawashi Nida Miba Jesu ba Badu Jesu Vale. At the low, Nalonga de ma mime, Nalonga de ma dime, so ye ami sura. Amye shi mene ula. Do ting ting ma di dwa bime. Do ting ting ma ye. Atui itane Jesu diyaga di da da la. Niba ga ne tadami si sin dwa bino. Tadami ga ne mi. Mi ga ne mi. Mi ga ne. Do ti to cho si sin ma dwa ula. Da jau amye go pe sa ye. Loka ji kwe dwa le me no. Lokaji bapche dwamle. Tabi gane kusolun uru matida churua. Migeni to ding ding ma e. Neset lene bi yisu kudu tu sura. Amegu pera la, amegu tuera la. Amegu chete seja, ame jizugu messiahula. Jizu mami, jizu medie, dilu kudu mu, dilu kudu mugu lobiro, jizu sabamala. Erajamu dro gando amigo pesha ye lokaji kwe twa leime no ta amin ta athema dilaw di alida ayiba aya yau goun myaw de amiba alida de ayiba de aya yau de tu mya la ami be la amida ma shi yin le ati cha ti jin bi lokaji ba phit twa ma le so ra no Ami machine, hori preta, hori dada miri, si omala. Dada miri machine, lokaji at Donyabo. Lokaji u ti sound nijada, lokaji u alas in nijada, ami dari li. Ami the miri ne di sound nida mola. Eraja amigo pesha ye lokaji kwedwa li me li. Delauti alida, a yipa, a yaya, oh, a meet a yaw ye, chizuri. Dichi in le yenego chi, di coni de no. Raja piambio, like ba yage bawa,
Ya ni ja Ni ba jesu ba Sekan dai ma Ate shin da Ni ba jesu ba Sekan dai ma Nalong kong da Ni ba jesu ba Era ja Pedu be pipi No Amigo Pesalo Yala. Agu Ami Jesu, Dotain Dema, Jesu, Messiro Busurene, Cosolo, and Alone, Takane Yadwame. Tituiria, Jesu Mabu, and Alone Conaimala. Yadwame, Yadwame, Cosolo, and Sure, Tadami Shimela. Tilonine, Loga Yima, Tadami Messie. Amigo Pesaye, Loga Yi, Que Dwale, no. Locaji Bapia Dwamle Aden the dam is she be me, or Totin Dema, Atuin the dam, Shiro Buno Dabi me, Mita Diane, Jesu Diaga, the son Dwaji, Meshiva, Tawara, season needed, Mietezene, Dure, no? Tadami Mime, Sese, season Nibongo, Ayon Buno, Daja Piambio Laiba, a me gono. Mangamyo Buzo Bai Shimbeya Ami Gondo Mangamyo Buzo Bai Shimbeya Go Lupianida, Miba Achu de Bobo Lupianida, Balopole Amigo Chede Sine Chusa, Andy Le Kinde, Kanyo Chanda Le Pimeno Miba Jesu, Miba Ajo, De Bopo Lupiani Daba Miba Ajo, Made Bobe, Dampo Mezwa, Nedea Dime Aka Apchin, Adeshin Jinte, Lingin Data, Say Alapje, Miba Dampo, Yojo Goyo Buzo Linya Jesu Sadu Pyake Muga Todo Igan Ziwi Dandi Dana Nebe Adeshinzi Shini the Kite Dampo Taya Amyai Sense Igan Pia Anebi Pio Gong Shin Doa Mimo Gongi De De Hia Damine Da Lupinya Kai Luda Bawa Lupia Jo Nasido Miba Jesu Sasido Yelo Owa Dedi Gonswa Medwe Mejaro Muge Babi Dedi Dabi Bawayara Ami Jesu Adeshenda Ami Jesu Kubawaye Aumimu, Bansaimu, Ayayaha, Miba Jesu. Kubawa, the Kulon Shindan Neyada, Miba Jesu, Lodilayare, Chema. Miba Jesu, Te Chibare, Lot, not the Kup Yazia, Sheila. No. Tabe, Ti Jesu Chide, Miba Guma, Jesu Matibu Soyen. No. Tambo Chide, Ti Ami, Di Ami Pego. ตรอกางโตปี่ตันเดบัตตะเมียเนก็แลနိုင်มะล่ะแลနိုင်ပါဘုရားအခုတကယ်ကြီးတို့ပြောတယ်လေသိမ့်တထောင်တန်းတထောင်เนก็ဒီအမေဒီအဖေကိုแลနိုင်มะล่ะแลနိုင်ပါဘုရားမแลနိုင်ဘူးဒီအမေဒီအဖေမရှိရင်ကိုနှလုံးရသွားမယ်เนาะမှန်ပါဘုရားဒီကျေးဇူးမဲ့သွားရင်ကိုနှလုံးရသွားမယ်เนาะတလောက်တိကိုဘဝမှာအလေးသာအရေးပါအရာရောက်တာမိဘနဲ့ပါပဲလေနော် ဒီလိုဆိုရင်ခနေ့ကိုဆိုးလွင်ဦးတို့မတိတာချူရောကမိဘကျေးဇူးကိုအထူးတိတတ်တယ်လို့တို့ကြံရှိနေတဲ့မိသားစုတွေကိုမအမေအဖေမရှိဘူးလားရှိပါတယ်ခင်ဗျာကွယ်လွန်သွားခဲ့ရင်တောင်မှကိုနှလုံးသားထဲမှာကျေးဇူးနဲ့မေတ္တာရှာလို့တွေ့နေသားပဲနော်ပြန်မဆက်ရမှာလားဆက်ရမှာလားနော်အဲ့ဒါကြောင့်ကိုဘဝမှာတန်ဖိုးအကြီးဆုံးဟာဘာပါလဲမိဘ မိဘနဲ့ပါเนาะတန်ဖိုးအကြီးဆုံးဘာနဲ့လဲနိုင်မလဲဘယ်အရာနဲ့လဲနိုင်မလဲဘယ်အရာနဲ့အစားထိုးလို့ရနိုင်တယ်လဲရနိုင်ပါဘူးခင်ဗျာเนาะတပင်လဲမူတပင်ထူးတယောက်မကောင်းတယောက်ပြောင်းလာရနိုင်တယ်
Ame Messiro ye, a pe Messiro ye, Sato Lule, Yan Shalule Maturo Buno, E Dajamo, Tambo, a cheese on do a yako bawama, Banabavale, E Tambo, Chimare, Eri, Mibago, Pe Sabiro, A cha ajarigo, Tambo Tanida, Eddie Lua, a nemesi, Tambo Messire do. No? Tambo Chirago, Tambo Matipu, Tambo Matie, Tambo Messire Lumo, Tambo Matie, Tambo Matie, Yojiva, Tambo Chibi, Tambo Mati, Tambo Messire Tumo Ba, Viva Gesù, Matie, Edilu. ไตเสลงก้าเสสีตั้นบ้องเหมียวสว่าป่ายไสนี้ปะสิบ่ามีชื่อเด้หลูตั้นบ่มีชื่อเด้ครับอโพมตันเด้หลูเอาเด้เนาะเปลี่ยนเปียวไล่บ่าตัมโบจีบีตัมโบจีบีตัมโบมะตีตัมโบมะตีตัมโบมะชื่อเด้ตูโมบ่าตัมโบจีบี Tambo Mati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  No Say see that Lambo Mabe Shawnee Shawnee Bwede Yata Yata No Bain Sain Muri Ato Tego Yawnee Bese Tambo Chizong Chete Kupawama Alita Ayipa Aya Aya Song Chete Mipa Napaya Gong Jezugu Tambo Chirago, Tambo Chimama, Mati Wusoye, Eri Bogoa, Alagalu, Apomatandelu, Tambo Messi Dere, Luvave, the Bobaumeno, Ero Usdini, the Male Soundlega, Era Lego, Bichinaba, Tambioji, Tambo Chibi, Tambo Mati, Tambo Messi de Dumova. Tai go dambo tare, cargo dambo tame, Saint Shuing with dambo tame, Borari, Aboundinigo dambo tame, Contiadigo dambo tame, Mipadigo, Pipe Tarari, Aji, Shimini Ula Erago Nale Kanzabiro, Dilupian Biova, Dambo Chibi, Dambo Madi, Dambo Messire Dumova. တယ်လောက်ပဲဒီနေ့ဓမ္မလက်ဆောင်လေးကိုအကျဉ်းချုပ်ပြောပါတယ်ဒီနေ့ကိုစိုးလွန်ဦးတို့မာတိရာချိုတို့မိသားစုတို့ရဲ့ကျေးဇူးဆက်မြတ်တော်ကုသိုလ်ကအခု24နှစ်ရှိပြီအမေကိုမမေနိုင်ဘူးဆိုတော့အောင်းမေနေတယ်တာတာနေတယ်လွမ်းဆော့နေတယ်တတိယနေတယ်အလွမ်းမပြေဘူးပေါ့လေခလေးပြောပြောရင်ဘာမပြေဘူး ထာကြယထာပိပုဗ္ဗရာတိမကယိရာမာလာကုဏိဘဟုဧဝံဇာတိနာမေစေနာကတ္တပံကုသလံဘဟုံပမလူပြောရအောင်အလွမ်းမပြေရင်ပန်းခွေကိုချတဲ့လွမ်းသူပန်းခွေကိုချအလွမ်းမပြေရင်ပြောကြည့်ပါအောင်အလွမ်းမပြေလွမ်းနေကြပန်းခွေချတဲ့ကုသောပါ အလွမ်းမပြေရင်ဘာခွေကိုချပန်းဆိုတာပကတိပန်းနင်းစီစပယ်ဟုတ်ဗျာမြို့ထဲမှာဘယ်နဲ့လမ်းမှမသိပါဘူး၃တောင်း၅တောင်း၈တောင်းတသိန်း၂သိန်း၃သိန်းအဲ့လိုတန်ဖိုးကြီးတဲ့ပန်းခွေကြီးတွေလောက်ရောင်းတာရှိတယ်နော်အဲ့ဒီပန်းခွေတွေကိုပြောတာမဟုတ်ဘူးတဲ့အဲ့ဒီပန်းကအုတ်ကူပေါ်မှာသွားချဓာတ်ပုံမှာသွားချိတ်နင်းညိုချိန်ညနေချိန်နွမ်းကြွေသွားတာကလွယ်လို့ တေးသူလဲအကျိုးမရရှင်သူလဲအကျိုးမရဘူးတဲ့နော်ဒါပြင်မြတ်စွာဘုရားပြောတဲ့ပန်းခွေဆိုတာယခုလို့ကိုစိုးလွင်ဦးမာတိရာချိုမိသားစုတို့ကနေပြီးတော့အော်အမိတ်တွေ့ရေဆူပြီးတော့ယခု၂၅၀ရေတွဲရှိတဲ့ယောဂီတွေ၂၄၀ကျော်ကနေအခုနောက်တိုးယောဂီတွေနဲ့၂၅၀ကကြီးသွားပြီ အဲ့ဒီသူတို့စင်တွေဟာ18တိလာမှာရှိတယ်နော်စက္ကန့်တိုင်းမှာရှုမှတ်နေတော့တမာတိနဲ့ပြည့်စုံတယ်နော်ပါပါ
ဟုတ်သဘောခန္ဓာကိုမြင်နေရင်အထယ်ပြောင်းရင်တတ္တဝအစွဲစင်နေတဲ့အတွက်ကြောင့်ဒိဋ္ဌိကိလေသာမစင်ဘူးလားစင်ပါရဲ့ဗျာအဲ့တော့ကိလေသာမဖြစ်တဲ့ဉာဏ်ပေါ်နေတော့ပညာနဲ့ပြီးဆုံးတဲ့ပုဂ္ဂိုလ်ဒါနာတိဟူသောဗန္တိသီလတိဟူသောဗန္တိဘာဝနာတိဟူသောဗန္တိသီလတမာတိပညာရှိတဲ့ပုဂ္ဂိုလ်သူတော်စင်တွေကိုအခုအာယုံဆုံးလူတယ်နေဆုံးလူတယ်အချို့ပွဲလူတယ်ဒါနာတိဟူသောဗန္တိပ
တရားဓမ္မတွေကို နာကြ ပွားများနေကြတာဟာ ဘာဝနာဒီဟုသောပန်းဒီ ဒါနသီလဘာဝနာပန်းဒီဟာ နွမ်းလဲမနွမ်း ကြွေလဲမကြွေ နွမ်းကြွေတာရှိလို့လား အဲ့ဒီလိုမနွမ်းမကြွေတဲ့ပန်းခွေကိုပြုတ်လုပ်တယ်ဆိုတာအခုစင်ကြယ်တဲ့အလူကြီးကိုပေးတာကောင်းမြတ်တဲ့ပန်းခွေပြုတ်လုပ်တယ်လို့အဓိပ္ပာယ်မရဘူးလားမရပါဘူးဗျာဒီဒါနပန်းဟာလေဘယ်လောက်ပဲကြမ်းကြမ်းကြွေးမလားကြွေးပါဘူးဗျာနေဘယ်လောက်ပဲပြင်းပြင်းနွမ်းမလားနွမ်းပါဘူးဗျာအဲ့မနွမ်းမကြွေတဲ့ပန်းတွေဆိုတာဒါနသီလဘာဝနာဗာတယ်လေဒါနပျောကြည်ပါဒါနသီလ ဘာဝနာပန်းကောင်ပန်းမြတ်ပန်းတပါရက်ွက်ထဲမှာလူကြည့်ပေါ့အိမ်ရှိလာဓာတ်စက်ကြီးတကောကောလုံးနေလို့နားကြီးလို့မြန်မြန်သွားအေးတာပဲကွာဆိုပြီးသွားလူလိုက်တယ်အဲ့ဒါမလက်ကောင်းတတ်လို့မလွဲသာလို့လူတာလေပိုးထိုးလောက်ကိုက်ပန်းနေပေါ့ဗျဟုတ်တယ်နော်ကိုစိုးလွင်ဦးတို့မသီတာချို့တော့ဟေးအမိနော် 24ပြီးတော့ကျွေးမွေးတယ်လာတဲ့တငယ်ချင်းတွေဧည့်သည်တွေဟာကိုစိုးလွင်ဦးရာမင်းကျွေးတဲ့အုံတို့ခေါဆွဲကောင်းလိုက်တာအာမင်းဟာကြီးကလည်းပေါ့နေတာပဲကွာအကောင်းသီးလောဘနော်အဆိုးသီးဒေါသနော်ရှာပေါ်မှာပေါ်တာပြောက်တာဖြစ်တာမသိရင်မောဟနော်ဒါပြေအဲ့ဒီပုံကိုယ်တွေကလောဘဒေါသမောဟကိလေသာတွေနဲ့စားသွားမယ်အဲ့ဒီပန်းကပန်းကောင်းပန်းမြတ်ပန်းသားဖြစ်မလား ပူထိုးလောက်ကြိုက်ကြည့်ပါအဲ့ဒီပူထိုးလောက်ကြိုက်ပန်းကြီးကိုအမေကောင်းပေါ်မှာပန်းပေးလို့အမေဘဝလှပါစေဒီစေတနာမပါဘူးလားပြန်ပြောလိုက်ပါဒါနသီလဘာဝနာပန်းကောင်းပန်းမြတ်ပန်းသဘာအလွမ်းမပြေလွမ်းနေကြပန်းခွေချတဲ့ကုသိုလ်ပါတရားအဆုံးပါလေနော်တရားအဆုံးပါတကကြီးဦးမြတ်တော် သားဖြစ်သူကိုစိုးလွင်မတိတာချို့တို့ကရေဆက်ခွဲတွေကိုဂိုင်းပြီးတော့မိမိရဲ့24နှစ်မြောက်မှာသားတို့နှလုံးသားတဲကအတိနော်နှလုံးသားတဲကလွမ်းစော့အုံနောက်ရဲ့အတိနဲ့အမေဂျေဆုအထူးထူးကိုမြင်ပြီးတော့အမေအတွက်ယေဆုကုသိုလ်အထူးထူးကိုရေဆက်စွန်ချအမြပေးဝေပါတယ်အမေလို့အဲ့ဒါလို့အာယုံယူစိတ်ညော့ပြီးတော့ရေဆက်ချမယ်ဆိုရင်အဲ့ဒါပန်းခွေချတာပဲ ပါခွေချတာလေအန်းခွေချတယ်။အိုးငါမိသားစုတွေကငါသားလေးကငါအပေါ်မှာသေတိတိုင်အောင်ကောင်းတယ်။နှစ်ပေါင်းများစွာကြာတော့လေဂျေဆုမမေ့တဲ့သားဖြစ်တယ်လို့တမလွန်ဘဝကအမေကဝမ်းနေမှာလားဝမ်းသာမှာလား။အဲ့ဒီတော့ဝမ်းမြောင်မှုမောသာတုခေါ်လိုက်မယ်ဆိုရင်တက္ကမကြီးဒေါ်သိမ့်သိမ့်မရဲ့အနာကဘဝဟာနတ်နိုင်ဖြစ်သောဘောဇင်နတ်နိုင်ဖြစ်သောဗိမာန် နတ်နိုင်ဖြစ်သောပတိသာပင်ချမ်းသာကိုရာသေသူရဲ့အပူဘဝကလည်းပြောက်တယ်သေသူရဲ့အပူကိုပြောက်စေတယ်တဲ့သေသူရဲ့ဘာကိုပြောက်ရှင်သူရဲ့အလွမ်းကိုလည်းပြေစေတယ်အိုး24ပြည့်ကုသိုလ်လေးတို့တရားရိပ်သားမှာစင်စင်ကြဲကြဲတတ်တတ်ရှင်ရှင်အေးအေးချမ်းချမ်းလူတန်းပြီးတော့လေမြင့်မြတ်တဲ့ကုသိုလ်ကိုအမေကိုလေကုသိုလ်တရားတွေနဲ့ပူဇော်လိုက်ရတယ်ကတော်လိုက်ရတယ်
โอ้เจซูซะละยะบีบีโลตีละยะได้เฉยมากูซูลืนอุรุเยสိတ်แท้มาตาวนจีเด้สุดะจีแน่หมู่ขันษาหมู่ไม่ผิดปูล่ะผิดครับเอเจซูซะละยะบีโลตีละยะอล้วนบีบีบาบีบีแลตาดุขอไล่เดะตะกะมายีดอเต็งๆมากะแลอนาคะบวะมาอปูเปี่ยวบี อล้วนแลปี้อปูแลเปี่ยวกုံเหมี่ยวเดปั้นขุยโซดาดานะตีละภาวนาปั้นฤสุญญ์ล้วบะมะล่ะล้วบะครับยันเปียวไล่บาอล้วนแลปี้อปูแลเปี่ยวกုံเหมี่ยวเดปั้นขุยบาอล้วนแลปี้อปูแลเปี่ยวกုံเหมี่ยวเดปั้นขุยบา แกดิรสุอุเซนโดเฉิงซีตั้วบีเนาะอลุศีมะด้วยนายีเวยีเสชากุตุเฉิงยาตั้วบาบีเอออุเซนตินปะแก่ดาเนี่ยปะเตบีรอเปลี่ยนบีรออัจฉิชุบเปียวเมซอยิงกะนี้เนาะกุซุลวนอุโรมัตติดาจูโรเยกุตุโกเนเมเปยิงลวนตุปั้นขุยบาปั้นขุยแลโอ้မျိုးเดกะอเนมะปาเดอกาด้อมา กงตระติปกตนะเมมอพี่รอหลุดเตปั้นขุยเนี่ยตุ้ยแหละไม่ตุ้ยครับพี่รอ24ปีเกบีชิดเตอนันตะอกงเอเจซูရှင်มวยเตมีขินเจซูရှင်ดอเต็งๆมาอายีสุทาเตอะตวยจาวเจซูสัตเตกุโตบะสัตเตกุโตเลยนะถ้าจากกุบวะมาอลีตาอยีปาอยาอยากซ้องปกโกนอูชิเตบดุบาเลย อเมโกเผยช้าเห็นโลกาจีบาผิดตัวเมกวยเปี่ยวตัวเมโลกาจีตုံญะผิดตัวเมดีตาตะมีริอาลุงหาอเมโกอฉิปิอีเมดุบ่ยောက်เข่ดาลิอเมโกอฉิปิโลอีเมดุบ่ยောက်เข่ดาอเมโกเผยช้าเห็นโลกาจีกวยตัวเลยเมลิดะลောက်ที่อลีตาอยีปาอยาหยอดเดอเมไม่เปี่ยวไม่ปิดเสียบาบุลิ ตารุอติสิทธิ์แท้มาตะมีรุอติสิทธิ์แท้มาอเมโซดาอตวินตระกวยเปี่ยวตั้วบีเมลินอเมตตาเตยะเนี่ยเจซูก็รอทาวระอศีตันนี้เสบอเมณะลุงตาเด้มาศีตันมณีโหล่ะดาดิโกอายุปุไลมาเจซูโกมีเจซูมีโหลเลอกุโหลเจซูไม่สะหะโหล่ะใช่ครับกุบวะมาตัมโบอจีซงดออะหาบานะบาบาเล เอองาไตกาเต็งเบเนทองตันดากวางาเส็งนี้กะบะลောက်ตันดากวาลุมิบ้าดิโกจ้ะรอเบ้มาเป็ดเป่ถาเผ่ซาพี่รอลิโอ้ไตเยตันโบก้าเยตันโบเส็งเยตันโบงวยจี้เยตันโบโกเป้ตีพี่รอมิบ้าเยตันโบโกไม่ตีหยังไอ้ปกโกอ่ะบะลောက်เป้อองเมียนชันตานี่เป้สิตันโบไม่ရှိသေးတယ်လူဟုတ်တယ်เนาะ เปลี่ยนเปียวไล่บาตัมโบจีบีตัมโบจีบีตัมโบไม่ดีตัมโบไม่ดีตัมโบไม่ရှိတဲ့သူမို့ပါရှိတဲ့သူမို့ပါตัมโบအကြီးဆုံးကဘာနှပါလဲဘုရားတန်ဖိုးပါဘုရားလောကမှာလောကီမှာเนาะအမေဖေတဲ့တန်ဖိုးကြီးတာရှိလို့လားရှိပါဘူးအခုကိုဆိုးလွင်ဦးကမိမိကိုပြန်ပေးပါတော့သိမ့်သိမ့်မှာကိုပြန်ပေးပါ 1000ปีบ่แม่ยามล่ะไม่ได้ครับถ้าเพียง1000เนี่ยอมีเบหาก็ตําโบจีเลยไม่ได้ครับไตติกาดิอလုံးเตียกาอสีเตียเนี่ยไปบ่แม่อมีโกเปลี่ยนไปบ่ยามล่ะไม่ได้ครับดะลောက်ที่อลีตาอยีบาอยายาวอาถาหลอดเดอมีอาถาเสียอมีเนาะไม่ได้ครับนะลงไม่ข่มด้อยินกูบวชสิอูมล่ะ ดาบิอลีเลตาเดอยีเลปาเดอยาอยากซ้องอ่ะอเมเนาะอเมโกเผยช้าเยลอกาจีกวยตั้วเลยเมเนาะลอกาจีบ่ผิดตั้วลอกาจีโหล่ซี้ชิงเยลอกาจีโหล่ซี้ชิงเยอเมโหตาเฉยมาบดุโหเฉยอเมโหเฉยอละโหมีจินเดอละโหตุยจินเดสอยิงอเมณะลงตามาช่าอละดิปี้มณีโหล่ะ อ๋อลอกาจีโกอเมปั่นเดลูกตาดิโกอเมมวยท้าดาลิ
Tapi loka ji ala diari alunga ame panzin tara no. Dalau di alida ayiba ayah yaude ame mapiaw mapi siya babu ame. Loka ji te pari be sweto sweto che so mejam ponza mapi puli. Jaide ayahu peto lai sweto pia lai. Loka ji apiaw mapi pu no. Pari be peto peto loka ji ya apiaw mapi pu. Tapi me amigo pe saye lokaji kwe dwa leime no. Amigo pe saye lokaji bapche dwa mele. Alima ta ula. Epyo jiva dambu chibi. Dambu, dambu chibi. Dambu madi. Dambu mesire du moba. Poi bene kube ya ya nengen ja pinya do de bene kaube dwa dwa na mi ba ye tambo go ma ti de yin tambo ma shi de de lu haute no ke ni gung chou lai ba tambo ji bi tambo ma ti tambo ma shi de tu mo ba mi ba na ba a paw ma le a lwan ma bi Luan ni jia Pan kui cha de gu do ba Aluan ma bi Luan ni jia Pan kui cha de gu do ba Dana di la Bhavana Pan gong pan mia pan da ba Dana Dila Bhavana Bangong Bamya Bandaba Alwan Lebi Abu Lebia Gomyao De Bankweva Alwan Lebi Abu Lebia Go meow de banquiva. Daja, a me Jesu go, ayon bubido, kusulu, uduga, yizet, don chato, apia, banqui, chalai me, so ye, a luangom a biula, a bugom a piahula, e edelo mi dazu digo, a bian lan, sao shao nanya bazi, lu sanda de bu, sumore, down ye neve, dido maga, ye ne yaku. Longe to nese line biga bawa da ba piang shui gwe long doa de ananda gong e jizu shimi genji do ting ting ma a yi su ta yue. Pa genji u mi to ne ta ko so lun u ma di da cho mi ta su do ga. A me dwe yi su gu do a tu du go bi sa ja gong do duro zin bong do di. Ne do ka sa sin ye ka ting ma le be kinyin ja gong di. Nei beya sa beya ka ding ma le be kinyin ja gondi. Nei doga sa doga ka ding ma le be kinyin ja gondi. Hondu pse ja ba zi gondedi. Hondu yaku miya swabiya shengro miya jidi hoja do muwa do. Yathabi bopa radhi ma gayi rama lagu ni bahu. Eho sadi na misi na gada bangu da lamba hundo bali go. Pamalo deybe pweso ga alwan mabi lwan neja ba ga alwan du bangwe chalai ba huye. Pamalo deybe pweso ga hoja bioja ya jendi hudo de saza ga ne. Po lo ado miya dada ashe awaja ache meja. Kozi go nga kumi baye jizu atu bisa domu nangja bazi gondadi.